ထက်အချုပ်လူသမားတွေအတွက်အိမ်မာနေရမယ့်14ရက်တာကာလမှာအစိုးရကလူမှုဖွံ့ဖြိုးရေးလက်စာရဲ့40ရက်ခိုင်နှုန်းထောက်ပံ့မယ်လို့ပြောပေမဲ့လူသမားတွေကတော့အနည်းဆုံးလုခလက်စာအပြည့်ရဖို့မျှော်လင့်နေပါတယ်။အစိုးရရဲ့လူမှုဖွံ့ဖြိုးရေး40ရက်ခိုင်နှုန်းအစား60ရက်ခိုင်နှုန်းနဲ့လုပ်ငန်းရှင်တွေဘက်က40ရက်ခိုင်နှုန်းပေးချေဖို့မျှော်လင့်နေကြတာပါ။နိုင်ငံတော်အစိုးရအနေနဲ့ COVID-19 ကပ်ရောဂါထိန်းချုပ်နိုင်မှုအတွက်ကိုကိုကျွန်းမြို့နယ်မှာလွှဲပြီးရန်ကုန်တိုင်းတစ်ခုလုံး stay at home အမိန့်ထုတ်ပြန်ခဲ့ပြီးCMB လုပ်ငန်းတွေကိုစက်တင်ဘာလ24ရက်နေ့ကနေအောက်တိုဘာလ9ရက်နေ့ထိနှစ်ပတ်နားရမယ်လို့ကြေညာထားတာဖြစ်ပါတယ်။အချို့အဆောင်တွေက9ရက်နေ့ဆိုလို့ချင်းအဆောင်လောက်ကကျင်းနေပြရလို့မျိုးရှိတယ်။အဲ့လိုမှမဘေးနိုင်ဘူးဆိုလို့ချင်းရောအဆင်ပြေမှုတွေလည်းကြုံနိုင်တယ်ပေါ့။သူကလာတာဒီအလုပ်တဲ့ပိတ်ရမှာလာတာကိုကြုံထုတ်မပေးခြင်းအပြင်ဒီအိမ်လောက်ကပေးဖို့ရေးစားဖို့တောက်ဖို့တွေအကုန်လုံးခက်ခဲသွားတယ်ပေါ့။ကိုယ်မွေးရက်နေ့ကိုပြန်မယ်ဆိုလို့ချင်းလည်းအဆင်ပြေဖြစ်လာနိုင်မှာပေါ့။လမ်းတွေကပိတ်ထားတော့အလုပ်တွေစတင်ပိတ်တာဟာစတင်ပါလာ24ရက်နေ့ဖြစ်ပေမဲ့စက်ရုံများစုဟာကြိုတင်လက်စာထုတ်မပေးတာကြောင့်လူသမားတွေကတော့အဆင်မပြေကြောင်းပြောပါတယ်။ပိတ်ထားတဲ့ရက်တွေမှာပါလုခလက်စာအပြည့်ပေးဖို့လိုကြောင်းလည်းပြောပါတယ်။ဒီတကယ့်ကိုမှလုခလက်စာနဲ့နည်းပါးပါးနဲ့ပဲအသက်ရှင်တန်ရက်တည်နေရတဲ့အလုပ်သမားတွေကိုစာနာထောက်ထားမှုအားဖြင့်အလုပ်ရှင်တွေအနေနဲ့ဒီကာလလေးနှစ်ပတ်တာကာလကလေးကို40ရာခိုင်နှုန်းလောက်ထောက်ပံ့ပေးပါဆိုတဲ့အခြေအနေကိုကျမတို့တောင်းဆိုတာပါ။ဒီတော့အစိုးရနဲ့အလုပ်ရှင်နှစ်ရက်ပေါင်းတရားရာဂိုင်းနှုတ်ရခဲ့မယ်ဆိုရင်အလုပ်သမားတွေဟာ4800ဆိုတဲ့ပမာဏလေးနဲ့သူတို့ရက်တည်နိုင်မှာဖြစ်ပါတယ်။မဟုတ်ဘူးဆိုလို့ရှိရင်အခုလူမှုဘလုံရေးအဖွဲ့ကပေးတဲ့40ရာဂိုင်းနှုတ်ဟာအလုပ်သမားတွေရဲ့ထမင်းတနတ်စာပဲရှိပါတယ်ရှက်။အလုပ်သမားတွေအတွက်နေ့စဉ်ဖြတ်သန်းနေရတဲ့ထမင်းတနတ်စာပဲရှိတဲ့အတွက်ဘလို့မှအလုပ်သမားတွေရဲ့စောက်ဝစ်နေရေးဆိုတဲ့ခေါင်းစဉ်အောက်ကိုပြည်လဲအောင်မဖြေရှင်းပေးနိုင်ပါဘူးရှက်။ပြည်ရတွေမှာအ ਨੇ ဆုံးလုခလာစာအပြည့်ရရှိဖို့အလုပ်သမား73ပွဲကလည်းအစိုးရစီကိုစားဖို့ဆိုထားပေမဲ့အကြောင်းတော့မပြန်သေးဘူးလို့ဆိုပါတယ်။လိုင်တရာစက်မှုဇုံကဖနက်စက်ရုံဝန်ထမ်းတယောက်ဖြစ်တဲ့မခင်ရွယ်ကတော့အစိုးရရဲ့လူမှုဖူလုံရေး40ရာခိုင်နှုန်းဟာမလို့လောက်ကြောင်းပြောပါတယ်။အဲ40ရာခိုင်နှုန်းကတကယ်တမ်းစဉ်းစားကြည့်မယ်ဆိုရင်ကျမတို့တို့ကအိမ်လာတာတော့မရှိဘူးလေ။အဓိကကအိမ်လာတာအနည်းဆုံးဒီမှာငှားနေတဲ့လူတွေကတယောက်ကို5000 6000ဆိုတာပတ်ဝန်းကျင်နေကြည့်ပဲ။အဲ့အထက်မှကြီးပဲရှိတယ်။အဲ့တော့ဒီသူတို့ပေးမဲ့ဖူလုံရေးကတရ40ရာခိုင်နှုန်းဆိုလို့ရှိရင်ပထမတစ်ခေါက်ကျမတို့ရတာကထောင်တရက်ကို1920လေအဲ့တော့တော်တော်ဘာမှရမှာမဟုတ်ဘူးလေတကယ်ဒီ14ရက်ခါတွက်လိုက်တယ်ဟေ့ဆိုလို့ရှိရင်လည်းကျမတို့ရမယ့်ငွေပမာဏက2000ရော3000တော့မပြေဘူးအဲ့တော့သူအိမ်လာတာတဝက်တာမရှိဘူးရန်ကုန်မြို့လိုင်တရာစက်မှုဇုံတစ်ခုထဲတင်အထက်ချုပ်အလုပ်သမား9သိန်းကျော်ရှိနေပြီး COVID-19 ကပ်ရောဂါပထမလိုင်းလုံကလည်းအလုပ်သမားအများပြအလုပ်လက်မဲ့ဖြစ်သွားခဲ့ရတာဒုက္ခရောက်ခဲ့ကြရပါတယ်ဒီလေးလပိုင်းမှာကလုခလာစာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တွေဒီလုခမရဲ့များစွာထိခိုက်နစ်နာခဲ့ရတယ်ပေါ့အဲ့ထိခိုက်နစ်နာခဲ့ရတာနဲ့ပတ်သက်ပြီးတော့လူမှုကုလုံရေးမှာလည်းကျွန်တော်2012တည်းကနေစပြီးတော့ကောက်ခဲ့တာလူမှုကုလုံရေးကအလုခမ200ခိုင်နှုန်းအလုရှင်က300ခိုင်နှုန်းဆိုပြီး900ခိုင်နှုန်းကောက်ခံခဲ့တယ်ကောက်ခံခဲ့တဲ့ရန်ွေတွေဒီလူမှုကုလုံရေးမှာဘီလန်ချီပြီးတော့မြောင်များစွာရှိနေတယ်အမြဲတမ်းအတွင်းဝင်ကထွက်ပြီးတော့ပြောခဲ့တယ်60ရာခိုင်နှုန်းပေးမယ်လို့ပြောပြီးတော့40ရာခိုင်နှုန်းပဲပေးခဲ့တယ်ပေါ့အဲ့ဒီအစားကိုလည်းကျွန်တော်တို့ကနေစောစောအလုခမရဲ့များစွာထိခိုက်နစ်နာမှုရှိခဲ့တယ်4800ရဲ့40ရာခိုင်နှုန်းဖြစ်တဲ့တော့တရက်ကို1920ပဲရတယ်အတွက်ဆဲစာ1900ပဲရတယ်။တချို့လုပ်ငန်းရှင်တွေဟာလုခလက်စာအပြည့်ပေးတာတွေရှိပေမဲ့အချို့လုပ်ငန်းရှင်တွေကလုခလက်စာအပြည့်မပေးတဲ့ပြင်ရမန်ချင်းနဲ့အပေါ်စုကြီးတွေပါဖျက်တော့ပစ်တာတွေရှိတယ်လို့လူသမားအရေးတက်ကြွလှုပ်ရှားသူတွေကဆိုပါတယ်။လုခလက်စာအပြည့်ရရှိဖို့လူသမားတွေတောင်းဆိုနေတာနဲ့ပတ်သက်ပြီးအထက်အချို့လုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးမြင့်စိုးကခုလိုပြောပါတယ်။ခုနရောင်းသူတွေကြဝယ်သူတမတ်ဘယ်လိုလုပ်မလဲဆိုတာဟုတ်လား။အဲ့ဒါရောင်းသူနဲ့ဝယ်သူအဲ့လိုပဲထက်ချုပ်လုပ်ငန်းရှင်တွေအနေနဲ့လဲကိုဗစ်ကာလမှာအထွေထွေကျက်တဲ့မှုတွေကြောင့်အစိုးရကိုအကူအညီတောင်းထားတာတွေရှိပါတယ်။အစိုးရရဲ့လူမှုဖူလုံရေးထုတ်ပေးတဲ့လုပ်ငန်းရှင်တွေဟာလဲတလ4ပါးကြာတတ်တာကြောင့်အလို့သမားတွေဟာပြည့်ရက်ကာလမှာပိုပြီးကျက်တဲ့လာနိုင်ပါတယ်ခင်ဗျာ။